ဒီမှာစိန်ကျုံးမှာလူမသိရဲ့ချက်တစ်ချက်ရှိတယ်သူကတရုတ်တိုက်ကလာတာအဲတရုတ်စကားတစ်လုံးကိုကြားလာနေသူကအဲ့လိုမေ့လဲသွားအောင်အော်မယုံရင်ပြမယ်ကိုကိုရေမလုံးလို့ဖန်စားလို့ရှိရင်ချွေးပါပဲတရုတ်သားလည်းပါမပြေဘူးတမီးလည်းပါမပြေဘူးချွေးမှာလည်းချွေးမှာပဲအဲ့ဒါအဲချွေးမှာတတိတာမင်္ဂလာပါဒီနေ့တော့ရင်းတို့နှစ်ယောက်အိမ်အောင်ကြပြီးတော့မှရေးရဲ့ပထမအဦးဆုံးကြုံရမယ်တရုတ်နှစ်တစ်ကူပွဲပါအဲ့တော့အခုရေးတို့တာမီ၃ယောက်ဈေးသွားနေပါတယ်မင်းရောသူကပြောလဲသီလားအိုးလုံးလဲမော်စားကြစားကြတဲ့တရုတ်ကအနေချုပ်တေချုပ်တဲ့သူကလူပြောအိမ်နဲ့ဆားလေထိတယ်အိုးစကားပြောလို့မရဘူးဖန်ဆားရင်ဟိုကမလုံးလို့ဖန်ဆားလို့ရှိရင်ချွေးပါပဲသေးသားလည်းပါမပြေဘူးတမီးလည်းပါမပြေဘူးချွေးမှာလည်းချွေးမှာပဲအဲ့ဒါအဲချွေးမှာသတိထားအဲ့ဒါကိုင်းပြောတယ်လေတရုတ်တန်းသွားပါတော့မယ်ဒီမှာစရင်ရေးပြလိုက်ပါတယ်ဝယ်ရမယ့်ဟာလေဒါကမှမနဲ့အကြီးကျယ်ခြောက်ထားတာသူအစတော့ကိုလုတ်တဲ့ဟိုနှစ်ကူးလိုမျိုးဖြစ်အောင်ပါနော်ကွာကိုဈေးဘူးအဲထုတ်မယ်ပေါ့နော်စဉ်းစားပြီးတော့လင်းများနေအောင်မနက်ကပြောနေကြပါပါနော်ဒီခါကျတော့ကျွန်တော်အမေဒီနာကိုသွားပြီးအမေပစံရေဘယ်လိုပဲကြည့်နေတဲ့ခါကျတော့ဟိုကလည်းဟိုသဘောပေါက်ပြီးပေါ့အော်ပစံပေးရမယ်ပေါ့ဆိုပြီးပစံထုတ်ပေးရမှာပေါ့ဟိုပါမပြောနဲ့ဟိုပါမပြောနဲ့နင်းမင်းအဲ့လိုပဲကြည့်ငါမရမကြည့်ဘူးအမေကအခုပါနားလေမေကရောတမိဒီမှာဌာနဲ့ဌာနဲ့ဝယ်ခဲ့ဆိုပြီးတော့မှပစံမှခါးလေးပြေးလိုက်တာအဲ့တော့တူတူပဲလေတူတူပါပဲဒါအမေလှူလဲကို့လှူကို့လှူလဲအမေလှူတူတူပဲအော်လွေရမယ်ဘယ်မှာဒီခါဖြစ်မှာပေါ့နော်ဒီကောင်မွန်ဖြစ်လိုက်တရုတ်ဖြစ်လိုက်ဆိုတော့မျိုးဟိုဖြစ်မှာဆိုတော့အာကျွန်တော်ကဟာမွန်တရုတ်အဖေကတရုတ်အစဲအမေကမွန်အစဲဆိုတော့လိုကပြချောချောလေးထွက်လာတာပေါ့နော်အဲမွန်တရုတ်ဆိုတော့အဖေဘက်က tradition ကိုလည်းကို celebrate လုပ်ရမယ်အမေဘက်ကယဉ်ကျေးမှုလည်းထိန်းသိမ်းမှုလိုအပ်တယ်အဲ့တော့မွန်ဖြစ်လိုက်တိူဖြစ်လိုက်ကတော့ဆက်ဖြစ်နေအောင်ပါယုံမိုင်းဈေးဝယ်ပါတော့မယ်တန်းတန်းတန်းရံလို့ညံပြုံးနေတယ်မလို့ဘယ်တော့ဝယ်ရပါလဲအစီကြီးခေါ်လားအစီကြီးခေါ်လားအစီကြီးဆို၅စီကြီး၅စီကြီးကြာစားပဲကြာစားလားရိုးကြာစားလားရိုးကြာစားနိုင်တရား900ချပဲနိုင်တရားတောက်တယ်ဆုံးခဲ့တာပဲပါမိမိ mission complete ကဲပြောပါပြီပါပါပြီအဓိကတော့ကျွန်တော်ရှာပြလိုက်တာပါလေကောင်ရုံးကိုပြည်သူပြည်သူပြည်သူအာဟာရောပြန်မယ်ပြန်မယ်အမိုက်ဒီညက်လားမညက်ဘူးမင်းရဲ့ဈေးဘုတ်တသိန်းပြလိုက်တာတသိန်း9000ကိုမှ9000ဆိုင်တယ်နေရတော့အချိုပြင်ဆင်တာပါ
ဒီဝက်ဒီပြင်ဆင်ကြီးဆိုတော့ဒီနေ့ကလောက်ပါတယ်လက်ခံကြမှာကြံတွေ့ပါမယ်ကဲဒီနေ့ကတော့ကတော့မယ်နေပါလွယ်လွယ်ချော်ချော်လေးနဲ့ပေါ့เนาะမင်းကြီးကရေးဆေးထဲမှာကြာဆန်းဝင်မဲဆိုတော့သူ့ကိုရပြောရဲ့အာကျွန်တော်ပဲကြာဆန်းလို့ပြောလိုက်အောင်ဟဲ့ကိုဘေဘီကပြောတာပဲကြာဆန်းဝင်မဲကိုပြောတာကိုကမဟုတ်ဘူးရိုးရိုးကြာဆန်းဝင်ရိုးရိုးကြာဆန်းဝင်ဆိုပြီးတော့ तू ကငါရိုးကြာဆန်းမဲစားဘူးတဲ့ထင်တာပေါ့အိမ်မှာနှစ်တိုင်း तू ပဲကြာဆန်းလို့ငါဘယ်လိုသိမှာ तू ကတရုတ်ကြီးဆိုတော့ကွယ်သူ့ကိုကယူလိုက်တာပေါ့เนาะအော်ကိုစိတ်ထဲမှာပဲကြာဆန်းဝင်ရမယ်လို့သိတယ်ဒါပေမဲ့ယောက်ျားစူကာဆောက်ဟောက်ခါနဲ့ဘာဘာဟုတ်ဝင်လိုက်တော့အခုမှားပါပြီမှားပါတော့အခုစောစောစီစီရန်ငင်းစေးကိုအခုပြေးနေရပါပြီရန်ငင်းစေးပြေးပြီးတော့ပဲကြဆန်းအပြတ်မော်ရပါမယ်အမရေပဲကြဆန်းပဲကြဆန်းအထုပ်ကြီးရဘယ်လောက်လဲ3000ပါ3000လားဟုတ်3000ပေးပါ3000 3000အဲ့တော့မှသူများဆက်ထားမယ်ဟောက်လာမှုရပါပြပါရဲ့ပေါ့ဒီကြိုင်းလည်းမျိုးမြုပ်ပြီးနေတာမဟုတ်လေအဲ့အစင်မြန်တယ်ပြီးအောင်မွေရมาสิงชูมาหลูไม่ติ่ะแฉะๆชื่อแหตูอ่ะตะยุบไตกะลาไอ้ตะยุบสกาตะลุงโกจ้าอ่ะเนี่ยตูอ่ะไอ้หลูไม่เลวอ่ะอ๋อยังไม่ยอมเลยปะโกโก้เฮ้ฮะมาบ่ยอกอำม้องแท้ล่ะเฮ้ลงจ๋าบ่เจ้าบ่จะมูเลวอ่ะลูกเฮ้ตะนี่ตะนี่ยูตะโลจังเลยลงเลยอำมองแท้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 แม่มาอยู่อ่ะดิแม่มาไม่อยู่อ่ะเตยอะยังน้องอ่ะหลอไอ้หนองไม่จะเตยอยู่สุบิ๊ดแช่โลไม่ย่าတော့แท้แท้แท้คลีนี่ไปย่ามาไม่ไปတော့ไม่ย่าวะไม่ย่าเปลี่ยนตอกอ่ะดิแท้ไปย่าไม่ชีล่ะดิแท้ไปย่าไม่ชีเล่นเลยย่ามาตะท้องကလေးဆိုရလေပတ်စံအများကြီးပြေးလို့မကောင်းဘူးပျက်စီးတယ်ကလေးတွေငွေအများကြီးကင်လို့မရဘူးမတုံးတဲ့ဟာငွေဆိုရနဲ့ရှင်းဟာလူကြီးတွေကြတော့မလဲတော့ပါကျွန်တော်တို့မဟုတ်ဘူးပြီးရခါကျတော့မင်းများပြီးရလူကြီးကြအတုံးလို့လေဟုတ်တယ်ဟုတ်တယ်နော်အဲ့အရင်ကြီးရအဲ့ချစ်စရာလေးရင်ယုံနေမနာအိန္ဒိယဝမ်ရူပီပေါ့နော်အင်းစကအင်းနော်ကတိန်ဟာပေါ့နော်ဟုတ်လားကောပြလို့လေပြလို့ရရမဟုတ်မရှင်းလို့အေးလောက်နိုင်မလို့နိုင်ကောင်းလေနင်းကျေးဇူးတော်ပါတယ်။အဲ့ချင်းကြီးတိုင်းကောင်းပန်း။ဟာကောင်းပန်းများကောင်းပန်းများ။ခါတယ်ပဲနော်တခါတယ်ပဲ။ကောင်းပန်းများ။အော်ရောလုံးမိ။ဟောနင်တို့ချက်မရေညွတ်တယ်လေ။အဲ။တစ်ချက်သေးပဲလို့လား။သုံးကပြန်မလုပ်အောင်။နင်တို့ချက်ကြီးကောင်းအောင်ပါ။ကလေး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 ။ဘာဘာဒါကလေးမောင်း။ใช่แล้วพี่เนี่ยใช่แล้วพี่เนี่ยเนาะจ้าจ้าปั๊มพาดีตัวเองเนี่ยมาทีเดียวอย่าบ่ดูอ่ะ
ແລ້ວກູເຊຍຊິບໍ່ມາແລ້ວກະດໍຢູ່ວ່າດີເອົາມາແລ້ວຄືເຮົາກໍເຊັກກູໄດ້ແລ້ວໂຊບີ້ໂຊແລ້ວຄາຢາດໍດີຕິວມາຢູ່ຂໍບີ້ວັດຕາຕ້ອງຈွေးລະບໍ່ດີນີ້ວັດຕາມຊາລຸບໍ່ຢາດີນີ້ວັດຕາມຊາໃກ້ຄາເອົາວ່າວ່າຕ້ອງຊາໄດ້ບໍ່ແມ່ດາ